မြန်မာတိလဝအစည်းအဝေး Foreign Public Company MDSH အနေနဲ့ခုနှစ်အတွင်းမှာအခြေခံစောင့်အောင်ကဏ္ဍကိုဦးစားပေးရင်းနှီးမြှုပ်နှံသွားမှာဖြစ်ပါတယ်။ပြည်သူ့အင်အားဖော်ဆောင်ရေးနဲ့လမ်းပန်းဆက်သွယ်ရေးတို့ကိုဝင်ရောက်ရင်းနှီးမြှုပ်နှံမှု MDSH အနေနဲ့အစီအစဉ်နေတာပါ။နိုင်ငံအတွက်ထူးလိုအပ်နေတဲ့ Infrastructure Project တွေကိုဝင်ရောက်မှာဆောင်ရွက်ပါမယ်။ထို့နည်းကကောင်းနဲ့အခြားအခြားသောမိမိတို့ရဲ့အတွေ့အကြုံများကိုအကျိုးရှိစွာအသုံးပြုကျွန်တော်တို့နိုင်ငံတော်အတွက်ဒီလိုလဲရှိကျွန်တော်တို့ရဲ့ဆရာရှင်တွေလည်းအကျိုးရှိနေတယ်။ဒီနည်းမျိုးနာပြီးတော့မှာနော်ဒီလိုအပ်တဲ့ဒီနည်းမျိုးနာတို့ကိုလည်းကျွန်တော်ဆောင်ပါ။အခုလက်ရှိမှာလည်း MDSA ကဒီလိုအထူးစီးပွားရေးဇုန်ဇုန် A မှာဟက်တာ350လောက်ကိုအခြေခံစောက်အုံနေစောက်နေတာရှိပါတယ်။အဲ့မှာအလုပ်သမားတွေအတွက်အစောက်အုံဗန်ဇီးဝဲစင်တာနဲ့စစ်ရုံတွေပါဝင်မှာပါ။ကျွန်တော် affordable housing ကတော့ဒါကျွန်တော်တို့ဒီမှာ demand လဲကျွန်တော်တို့ရှိနေတယ်ပေါ့เนาะကျွန်တော်ဒီ demand နဲ့ဒီ supply နဲ့ကြားတဲ့ဒီတစ်ဖက်နဲ့တစ်ဖက်ဒီနည်းနည်းတိတိဆိုင်ဆိုင်လေးဖြစ်သွားဖို့ပဲလိုတော့ဆိုတော့အဲ့ sector မှာတော့ဒါကျွန်တော်တို့ဒါအလားအလာကောင်းတဲ့ sector မှာသူတို့ဘက်ကရင်းနှီးမြှုပ်နှံပြန်ဆိုတော့ဒါကျွန်တော်တို့ဘက်ကတော့ဒါကောင်းတယ်လို့ပဲမြင်ပါတယ်ပေါ့เนาะဒီဥစ္စာရေခိုင်ပြည်နယ်ကကြောက်ဖြူထူးစီးပွားရေးဇုန်စီမံကိန်းမှာပါဝင်အကျိုးဖြစ်လာနိုင်မဲ့အခြေအနေတွေကိုလည်း MDSH ကလေ့လာနေပြီကချင်ပြည်နယ်မြကြီးနားစီးပွားရေးဇုန်ကိုကောင်းထည်ပေါ်ဖို့အတွက်ဖက်ဆက်ကုမ္ပဏီတစ်ခုကိုလည်းတည်ထောင်ထားပါတယ်ဒီတီလိုဝဆမှုဆောင်တခုတည်းမဟုတ်ဘူး။ဟောအခုဆိုမြေကြီးနားမှာခုနကတော့ဟောဥက္ကဋ္ဌပြောသွားဆိုမြေကြီးနားမှာဟောလည်းလောဟောကချင်ပြည်နယ်ဆိုရနဲ့လောက်ကင်နေတယ်။ဟောရခိုင်ကြောက်ဖြူဟောအစီဇက်မှာလည်းပါဝင်လောက်ကင်နေတယ်။အဲ့လိုမျိုးပေါ့နော်အခုဟောရန်ကုန်မြို့တော်မှာလုပ်နေတဲ့ဟောအင်အားစီမံကိန်းတွေဟောလောက်ကင်နေ။အဲ့တော့အလောက်ကင်များလောက်ကင်ရင်ဟောများဝင်ဝင်ကောင်းမယ်။ဝင်ဝင်ကောင်းအောင်ညရင် share order တွေတော်ပြီးတယ်များမယ်။အဲ့ဒီတော့ပေါ့ဒါပေမဲ့မြန်မာတီလိုဝအစီဇက် Foreign Public Company MDSA ကတီလဝအထူးစီးပွားရေးဆောင်ကောင်ထဲပေါ်နေတဲ့မြန်မာဂျပန်ဖက်ဆက်ကုမ္ပဏီ MJDD မှာ42ရာခိုင်နှုန်းပိုင်ဆိုင်ထားပါတယ်။ဒါကိုမြန်မာပုဂ္ဂလိကကုမ္ပဏီ6ခုနဲ့ဖွဲ့စည်းထားတာဖြစ်ပြီး2016ခုနှစ်မှာရန်ကုန်စတော့အချင်းရဲ့ဒုတိယစီးဝင်ကုမ္ပဏီဖြစ်လာခဲ့ပါတယ်။